ဘောဒီအလင်းရဲ့ဓမ္မမိတ်ဆွေများအားလုံးပဲမင်္ဂလာပါဒီတစ်ပတ်ဓမ္မပလက်ဖောင်းရဲ့ဘောဒီအလင်းစီစဉ်မှာတော့ဖားအောက်ဆရာတော်ဘုရားကြီးဟောကြားတော်မူတဲ့စိတ်ရောလူပါလှတဲ့နိလန်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒီအကြောင်းအရာကို Facebook စာမျက်နှာထပ်မှာဆရာတော်ကြီးကိုကြည်ညိုကြတဲ့တပည့်တော်ဝကများစူးစီးဖွဲ့စည်းထားတဲ့ဖားအောက်ဆရာတော်ဘုရားကြီးရဲ့တရားတော်များတည်တံ့မြဝေမြည်ဂရုကနေတဆင့်ပြန်လည်ဝင်မြပေးတာပဲဖြစ်ပါတယ်ဆရာတော်ကြီးကစိတ်သက်လေးတွေလှသလိုကိုလည်းလှခြင်းနဲ့ဆိုရင်တော့မြတ်စွာဘုရားကနီးလန်းပေးထားတယ်လို့ဥစွာမိန်ကြားထားပါတယ်။ဆရာတော်ကြီးကဘုန်းကြီးတို့ဘုရားရှင်ရဲ့ကောင်းခြင်းလက္ခဏာတော်ငယ်80ရှိပါတယ်။အဲ့ဒီထဲမှာနံပါတ်1ကမကြားမလက်လက်ချောင်းခြေချောင်းတော်ရှိခြင်းပဲဖြစ်ပါတယ်။ဆိုလိုတာဟာလက်ချောင်းလေးတွေစီလိုက်ရင်အကြအပေါက်မရှိတာကိုဆိုလိုတာပါ။နံပါတ်2ကတော့အရင်ကနေစနမောင်းတို့သွယ်တန်းသွားတဲ့လက်ချောင်းခြေချောင်းလေးတွေရှိပါတယ်။အလဲအစ်စ်နေရာမှာဖုထစ်နေတာမျိုးလည်းမရှိပါဘူး။နံပါတ်3ကတော့လုံသောခြေချောင်းလက်ချောင်းတော်ရှိခြင်းပဲဖြစ်ပါတယ်။အစစ်တွေဟာမပေါ်ဘူး၊ညင်ညာနေပါတယ်။အသားကပြည့်ဖြူးနေပါတယ်။နံပါတ်4နီးမြန်းသောလက်သေးတော်ခြေသေးတော်ရှိခြင်းပဲဖြစ်ပါတယ်။အများတဲ့နီးမြန်းနေပါတယ်။ဆေးဆိုးဖို့လည်းမလိုပါဘူး။ဒီလိုလက္ခဏာတွေနဲ့ဘာကြောင့်ပြည့်စုံနေရသလဲလို့စမ်းစစ်ကြည့်လိုက်တဲ့အခါမှာတော့သီလ၊သမာဓိ၊ပညာလို့ခေါ်တဲ့ပါရမီ10ပါးကိုဖျားရှင်ဖြည့်ကျင့်တော်မူခဲ့လို့ပဲဖြစ်ပါတယ်။ဒါကြောင့်ပတ်စံတပြားမှမကုန်ပဲလှတဲ့ကျင့်စဉ်မျိုးရှိလားဆိုရင်တော့ရှိပါတယ်လို့သာမိန်ကြားရမှာဖြစ်တယ်လို့ဆရာတော်ကြီးကမိန်ကြားထားတာပါဆရာတော်ကြီးထပ်မံမိန်ကြားထားတာကမြတ်စွာဘုရားရှင်မှာပြည့်ပြည့်တဲ့ခြေဖမိုးလေးရှိပါတယ်ခြေချောင်းတော်တွေရဲ့အဖျားဟာလည်းညင်ညွတ်နေပါတယ်တာမန်လူသားတွေကိုကြည့်မယ်ဆိုရင်ခြေတန်းကအလွန်တူနေတတ်ပါတယ်ဒါပေမဲ့မြတ်စွာဘုရားရှင်ရဲ့ခြေချောင်းတော်ဆယ်ချောင်းစလုံးဟာညင်ညာနေပါတယ်အတူအရှိမရှိပါဘူးနောက်ပြီးတော့မြတ်စွာဘုရားရှင်ခြေလျင်ကြွတဲ့အခါမှာစင်မင်းလိုမျိုးစံပယ်စွာကြွပါလေ။စင်တွေဟာလန်းသွားတဲ့အခါမှာရင်ကျေးသလိုပါပဲ။နောက်တစ်ခုဟာချင်းသေးမင်းလိုအကြောက်အယွံ့မရှိဘဲသွားလာပါလေ။ငါ့ကိုဘသူကရန်ရှာမလဲ။ဘသူကဒီလန်းသွားရင်ချောင်းများတက်မလဲဆိုတဲ့စိတ်ထားချင်းသေးမင်းမှမရှိပါဘူး။မြတ်စွာဘုရားရှင်ဟာဒီပုံစံအတိုင်းသွားလာပါလေ။ပြီးတော့မြတ်စွာဘုရားရှင်ဟာဟင်းသာမင်းလိုတင့်တယ်စံပယ်စွာသွားလာပါလေ။နွားလာဥတ္တဖလိုဘယ်နွားကိုမှမကြောက်ဖဲနဲ့ရေးရေးရင်းရင်းနဲ့ပုံမှန်သွားတော်မူပါတယ်။ဖះရှင်ရဲ့ဒူးတော်ဟာလည်းတာပန်လူတွေလိုဂုံရင်းကြီးထွက်မနေပါဘူး။လုံးဝင်းပြီးတော့ညီညာနေပါတယ်။ယောက်ျားမြတ်ရဲ့အင်္ကာနဲ့ပြည့်စုံတော်မူပါတယ်။ချက်တော်ဟာဆိုရင်လည်းလက်ရရစ်ခွေပြီးတော့တင့်တယ်နေပါတယ်။ပေါင်တော်ဟာလည်းစနမောင်းတို့တွဲညီညာပါတယ်။ခန္ဓာကိုယ်ကလည်းအချိုးကျပါတယ်။နောက်ပြီးတော့မြတ်စွာဘုရားရှင်ရဲ့ခန္ဓာကိုယ်အထက်နဲ့အောက်ဟာအချိုးကျနေပါတယ်။တချို့တွေမှာလူတွေမှာဆိုရင်ဗိုက်ရွှဲတာတွေမျိုးရှိပါတယ်။တချို့ကရင်အုပ်ကြီးအရန်မောက်ပါတယ်။အဲ့ဒီလိုမျိုးအချိုးမကျတာမျိုးမရှိပါဘူး။ပြည့်ပြည့်တဲ့ကိုယ်တော်ရှိပါတယ်။အသားရည်ကိုကြည့်မယ်ဆိုရင်လည်းတာမန်လူတွေဟာဒရောင်စစ်နေရာမှာတွန့်လိမ့်နေကြပေမဲ့မြတ်စွာဘုရားရှင်ဟာအဲ့ဒီလိုတွန့်လိမ့်မနေပါဘူး။မြတ်စွာဘုရားရဲ့လက္ခဏာတော်တွေကိုပြောပြရမယ်ဆိုရင်တော့အများကြီးကြံ့နေသေးပေမဲ့အခုပြောပြခဲ့တဲ့လက္ခဏာတော်တွေကိုပြန်လည်သုံးသပ်ကြည့်ရမယ်ဆိုရင်မြတ်စွာဘုရားရဲ့ခန္ဓာကိုယ်တော်တင့်တယ်နေရတာဟာသီလ၊သမာဓိ၊ပညာပါဝင်တဲ့ပါရမီကုသိုလ်ကောင်းမှုတွေကိုဖြည့်ကျင့်ခဲ့လို့ပဲဖြစ်ပါတယ်။ပတ်စံတရားမှမကုန်မဲနဲ့ချောမောလှပကျင်နေဆိုရင်တော့ဒီလိုကျင့်စဉ်မျိုးကိုပြုလုပ်သင့်ပါတယ်။သီလသာဖြူစင်ပါစေ၊ရောက်လျာပုံဘဝမှာအမြဲတမ်းလှပနေပါမယ်။မလှဘူးဆိုတာမရှိပါဘူး။အကြီးတန်အယုတ်ဆိုးသွားတာသူတစ်ပါးတွေကိုတတ်မှုဖြတ်မှုညံ့မဲ့နှိပ်စက်မှုဒါတွေကိုပြုလုပ်ခဲ့လို့ပါ။သူတစ်ပါးတွေကိုဒေါသဖြစ်မှုဟာလည်းအယုတ်ဆိုးစေတဲ့အကြောင်းတရားပဲဖြစ်ပါတယ်။သီလ၊သမာဓိ၊ပညာပါဝင်တဲ့ပါရမီကုသိုလ်ကောင်းမှုတွေကိုဘလို့ဖြည့်ကျင့်ရမလဲဆိုရင်တော့ဖះအလောင်းတော်အတိုင်းအတူခေါ်ပြီးတော့လိုက်လံပြီးတော့ကြင်ကြံပါစိတ်ကလေးတွေလှနေရင်လေလူဟာအလွန်လှတဲ့သူဖြစ်လာနိုင်ပါတယ်။ကဲဓမ္မမိတ်ဆွေတို့ရောပတ်စံမကုံအလှပြန်ဆိုင်မသွားရပဲနဲ့လှကြတယ်မလား။ဒါဆိုရင်တော့ဘဝအချိန်ရှိတော့မှဆရာတော်ကြီးမိန့်ကြားထားတဲ့အတိုင်းနဲ့တိတ်ခါ၃ရက်အကျင့်မြတ်ဖြစ်တဲ့သီလသမာဓိပညာပါဝင်တဲ့ပါရမီကုသိုလ်ကောင်းမှုတွေကိုရိုးရိုးတည်တည်ကျင့်ကြံကြဖို့အကျိုးမျှော်ပြီးတော့တိုက်တွန်းလိုက်ရပါတယ်။ဘောဒီအလင်းကိုအားပေးကြတဲ့ဓမ္မမိတ်ဆွေများအပေါင်းနဲ့မင်္ဂလာအပေါင်းနဲ့ပြည့်စုံတဲ့နေ့ရက်တိုင်းကိုပိုင်ဆိုင်နိုင်ကြပါစေလို့ဘောဒီအလင်းရဲ့ဝိုင်းတော်သားတွေကဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်။